တရားရုံးရွှေ့ဆိုင်မှုတွေကြောင့်တလခွဲအကြဆက်သွဲပြတ်နေတဲ့ဒေါန်ဆန်းစုကြည်နဲ့တွေ့ဝင်ရဖို့စစ်ကောင်စီကိုတောင်းဆိုသွားမယ်လို့ရှင်းနေဖွဲ့ခေါင်းဆောင်ဦးခင်မောင်ဇော်ကမြန်မာအနောက်ကိုပြောပါရယ်။အရင်ရုံးချင်းတွေတုန်းကတရားခွင်မဆမီဒေါန်ဆန်းစုကြည်နဲ့နိုင်ဝက်ခန့်တွေ့ခွင့်ရပေမဲ့အခုတော့ COVID-19 ကပ်ရောဂါအကြောင်းပြပြီးတရားရုံးချင်းတွေရွှေ့ဆိုင်ထားလို့ရှင်းနေဖွဲ့ကတွေ့ဆုံခွင့်ဆုံးရှုံးနေတာဖြစ်ပါရယ်။ကျွန်တော်တို့ကဒေါန်ဆန်းစုကြည်တို့ဦးဝင်းမြင့်တို့ဒါကဦးဒေါက်တာမျိုးအောင်တို့ ਨੇ တွေ့ခွင့်ရဖို့အတွက်ကျွန်တော်တို့ဟိုဟာလုပ်ပါတယ်နော်6ခုစီစဉ်နေပါတယ်သူတို့ ਨੇ မတွေ့ရတာကဟိုဟာတော့တရင်ပတ်6ပတ်ပဲ60 6ပတ်ရှိကြည်ရကျွန်တော်တို့သဘူတိဟိုမျိုးတွေရက်တော်မျိုးစီသူတို့ကကျွန်တော်တို့ ਨੇ အဲ့ဒီဟိုဟာရက်တော်ဖွဲ့အကြားမှာဆက်သွေးအညာရှိလို့ဖြစ်နေတော့သူစီကတစင်တည်းမှာပေါ့ဒေါန်ဆန်းစုကြည်ပြင်ဦးဝင်းမြင့်ဒေါက်တာမျိုးအောင်တို့ကိုလည်းထတ်တုံးမှုတွေနဲ့ပတ်သက်ပြီးမေးမြန်းအတည်ပြုဖို့တရားဝင်ခွင့်ပြုချက်တောင်းခံနိုင်ဖို့လိုနေတာကြောင့်တွေ့ဆုံခွင့်ရဖို့တောင်းဆိုသွားမယ်လို့သူကဆက်ပြောပါတယ်။နိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ဟာလက်ရှိမှာအမှုပေါင်း12ခုနဲ့တရားစွဲဆိုခံရပြီးအဂရိမှုနဲ့နောက်ထပ်တမှုထတ်တုံးဖွင့်ထားတယ်လို့ကြားသိရလို့ဒီကိစ္စကိုဒေါန်ဆန်းစုကြည်သိမသိမေးမြန်းဖို့နဲ့အမှုလိုက်ပါဆောင်ရွက်နိုင်ရင်ဒေါန်ဆန်းစုကြည်ရဲ့လက်မှတ်ရယူဖို့လိုအပ်နေကြောင်းဦးခင်မောင်ဇော်ကဆက်ပြောပါတယ်။ဟိုမန္တလေးမှာလေးမှုအဲ့ဒါနောက်ထပ်ပြီးတော့တမန်ကြီးကဦးဝင်းမြင့်နဲ့တပါကြီးဦးဝင်းမြင့်နဲ့အဲ့ဒီနိုင်ငံတော်အတိုင်းအမြန်ဒေါန်အောင်ဆန်းစုကြည်ကိုမြေကွက်ကိစ္စနဲ့ပတ်သက်ပြီးတော့အခက်ကြီးကန်ဒီပြီးတော့ဟိုဟာရဲကိုတိုင်လိုက်ပြီးဆိုပြောရတယ်ဗျာတော်တော်ကိုကတမှုပေါ်ရအဲ့တော့အဲ့ဒီအမှုတွေနဲ့ပတ်သက်လို့ကျွန်တော်ရှင့်ဒီကိုယ်စလေစားတွေယူဖို့ရှိပါတယ်။ဒါကအဲ့ဒီအမှုတွေနဲ့ပတ်သက်လို့အကျဉ်းပြင်းပေါ်ရကျွန်တော်အခုကဘာမှမသိသေးဘူး။အဲသူတို့ဘာသိထားကြလဲ။အဲသူတို့ကိုရောဟိုဟာလောက်ကလားစစ်သလား။အဲ့ဒါတွေသိဖို့အတွက်ပေါ့ရှင့်နေတဲ့အမှုတွေတွေနေဖို့အတွက်သူ့ဆုံးခွင့်လိုအပ်တယ်လို့ကျွန်တော်ခင်ပါတယ်။နေပြည်တော်ကောင်စီဝင်းတွင်းဖွင့်လှစ်ထားတဲ့အထူးတရားရုံးမှာပတ်စဉ်တနင်္လာအင်္ဂါနေ့တိုင်းဒေါန်ဆန်းစုကြည်တို့အမှုကိုစစ်ဆေးနေတာဖြစ်ပြီးဇူလိုင်23ရက်မှစက်တင်ဘာလဇန်မိုင်အထိအမှုစစ်ဆေးမှုကိုရွှေ့ဆိုင်းကြောင်းစစ်ကောင်စီကအကြောင်းကြားလာပြီးနောက်ဒီကလာအတွင်းအစားအသောက်နှစ်ကြိမ်သာပုတ်ခွင့်ရထားပြီးရှင်းနေအဖွဲ့နဲ့ဆက်သွယ်ပြတ်သွားတာပါဇွန်လ9ရက်နေ့မှာစတင်စစ်ဆေးခဲ့တဲ့နေပြည်တော်အထူးတရားရုံးတရားခွင်ကကနဦးငါးမှုကိုရပ်ပေါင်း180အတွင်းအပြီးစစ်ဆေးမယ်လို့ဆုံးဖြတ်ထားကြပြီးမဲ့လက်တွေ့မှာမဖြစ်နိုင်တော့ဘူးလို့ရှင်းနေအဖွဲ့ကပြောပါတယ်ခင်ဗျာ